ပါရှင် Smarket Facebook Fan ဖေဖေမိမိများရှင်အခုကျမအနေနဲ့ဖေဖေမိမိတို့အတွက်သားသမီးတွေဟာငယ်ရွယ်စဉ်ကလေးဘဝမှာတွေ့ကြုံခဲ့တဲ့အတွေ့အကြုံဟာနောင်လူကြီးဘဝအတွက်ဖွံ့ဖြိုးမှုမှာအင်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းကလေးကိုကျမပြောပြချင်ပါတယ်အဓိကကတော့ကလေးကိုချစ်ခင်ဖို့ပါအချိန်ပေးဖို့ပါကလေးကိုအာရုံစိုက်ဖို့ပါကလေးအတွက်အပြုသဘောအတွေ့အကြုံကလေးတွေပေးဖို့ပါဒါလေးတွေဟာဖြစ်ရင်ကလေးတယောက်ဖွံ့ဖြိုးမှုအတွက်တောင်လူကြီးဘဝဖြစ်တဲ့အခါမှာသူ့ရဲ့ငယ်ရွယ်စဉ်ကလေးဘဝအတွေ့အကြုံတွေဟာအတော်လေးလွှမ်းမိုးတယ်ဆိုတာသိရပါလိမ့်မယ်နောက်တစ်ခုကတော့ကလေးတယောက်ဟာငယ်ရွယ်စဉ်ကလေးဘဝမှာချစ်ချင်းမြတ်တာနဲ့ခံယူပြီးတော့မိဘတွေရဲ့ပြုစုယူရမှုနှွေးထွေးမှုတွေနဲ့ကြီးပြင်းခဲ့တဲ့ကလေးတယောက်ဟာအမတန်းမှာဘဝမှာအဆင်ပြေတယ်ဆိုတာကိုလည်းဖေဖေမိမိတို့တွေ့ရပါလိမ့်မယ်။မိဘများကသားသမီးများကိုချစ်ပါ။သားသမီးများကိုယူရပါ။သားသမီးများကိုပွေးပိုက်ပါ၊ထွေးပေးပါ။သားသမီးများအတွက်အချိန်ပေးပြီးတော့သားသမီးများနဲ့အတူတူပြောဆိုဆက်ဆံတာလေးတွေအမြဲတမ်းပြုမူပါ။ချစ်ချင်းမြတ်တာတွေနဲ့နှွေးထွေးမှုနဲ့ကြီးပြင်းရတဲ့ကလေးဟာဘဝမှာအဆစအရာရာအဆင်ပြေပါလေရှင်။ကလေးတယောက်ဟာသူတို့ရဲ့အခြေခံလူအင်းကိုယ်တိုက်ကချစ်ချင်းမေတ္တာနဲ့နှွေးထွေးမှုဖြစ်ပါတယ်ချစ်ချင်းမေတ္တာနဲ့နှွေးထွေးမှုရအောင်လေမိဘတွေအနေနဲ့ပေးဖို့လိုပါတယ်တခါလေကြာရင်မိဘတွေအနေနဲ့ကသားသမီးတွေကိုချစ်ပါတယ်သို့တော်လေချစ်ချင်းမေတ္တာနဲ့နှွေးထွေးမှုကိုမပြတ်တတ်ပါဘူးကျမအနေနဲ့ပြောချင်တာကတော့ချစ်ချင်းမေတ္တာနဲ့နှွေးထွေးမှုကိုကလေးရဲ့ရင်ထဲကိုရောက်တဲ့အထိကျမတို့ဒီကလေးကိုချစ်ချောင်းပြောပါချစ်ချောင်းပြပါကလေးဒီသူ့ကိုချစ်နေတယ်ဆိုတာသူ့ရဲ့ရင်ထဲကနေခံစားပါစေကလေးတယောက်ကိုဟိုရင်ထဲကခံစားပြီးတော့သူချစ်ခဲ့လို့ရှိရင်ချစ်တယ်ဆိုတာကလေးအနေနဲ့သိခဲ့လို့ရှိရင်ကလေးဟာသူ့အတွက်တခုခုကိုပေါ့မိဘတွေမကြိုက်တာမိဘတွေစိတ်မချမ်းသာစရာဘယ်တော့မှလုံးမှာမဟုတ်ပါဘူးတကယ်လို့များတချို့မိဘတွေကရှိပါလိမ့်ရှင်အချောက်တရားနဲ့အုပ်ချုပ်ပါနည်းနည်းပါးပါးချောက်အောင်လေးလှုပ်ထားပါလားလို့မိဘတွေကပြောတတ်ပါတယ်တကယ်တကယ်မှာတော့ကလေးတယောက်ဟာအချောက်နဲ့အုပ်ချုပ်စရာမလိုပါဘူးချောက်လို့မလှုပ်ဘူးဆိုတာကကလေးဟာကြောက်လို့မလုပ်တာပါတကယ်တိတ်လှုပ်ချင်တဲ့အလုပ်တစ်ခုခုကိုတွေးလို့ရှင်ခိုးပြီးတော့လုပ်ပါလိမ့်မယ်ကျမတို့ဒီနှစ်ခါရှုံးပါတယ်ခိုးပြီးလုပ်တဲ့အတွက်ကြောင့်နှစ်ခါရှုံးသွားပါလိမ့်မယ်ကလေးတခြားမလို့ကျမတို့ဒီကလေးတယောက်ကိုချစ်ပြီးတော့ကလေးဒီရင်ထဲမှာသူ့ကိုချစ်နေပါလားဆိုတာသူခံစားရရင်သူတစ်ခုခုများလှုပ်ချင်တဲ့အခါမှာနော်မေမေဖေဖေတို့မကြိုက်ဘူးမေမေဖေဖေတို့ဟိုစိတ်မကောင်းဖြစ်သွားမယ်ဒါကြောင့်မလို့သူဒီခိုးပြီးတော့လည်းမလုပ်ပါဘူးသူတိတ်လှုပ်ချင်တဲ့အလုပ်တစ်ခုဖေဖေမေမေတို့မကြိုက်တော့အလုပ်တစ်ခုကိုဘယ်တော့မှခိုးပြီးလုပ်မှာမဟုတ်ပါဘူးဒါဟာရင်ထဲမှာသူတို့ရဲ့ရင်ထဲမှာမေမေဖေဖေတို့ကသူတို့ကိုတိတ်ချစ်ပါလားဆိုတဲ့အတိတ်တရားလေးကိုကျမတို့ထည့်ပေးဖို့လိုပါတယ်ဒါကြောင့်မလို့ကလေးတယောက်ဟာပြောဆိုဆုံးမတဲ့ဟာတခါတလေမိသွားတတ်ပါတယ်ဒါမဲ့သူတို့ရင်ထဲမှာခံစားရတာဘယ်တော့မှမမေ့ဘူးဆိုတာတတိထားတင်ပါတယ်ရှင်CFM, caring for well-being.